ထောင်နဲ့ချီတဲ့ယူကရိန်းမြို့သားရေးဝါဒီတွေမြို့တော် KF ရဲ့မြို့လယ်မှာမက်လ16ရက်ကစုရုံးခဲ့ပါတယ်။ယူကရိန်းစစ်တပ်ကပအဝင်ပတ်သက်နေတဲ့အဂတိလိုက်စားမှုတွေကိုတရားစီရင်ဖို့စော်ဩနေတာပါ။ပါတီကိုထောက်ခံသူတွေဟာနောက်ပိုင်းမှာသမ္မတရုံးဌာနချုပ်တွေစီချီတက်ခဲ့ပြီးရဲတွေကိုဝက်ရုပ်တွေနဲ့ပစ်ပေါက်ခဲ့ပါတယ်။ကာကွယ်ရေးကောင်စီဝင်အိုလီလာကော့ဖစကီဟာယူကရိန်းဘာသာနဲ့ဝက်လို့အမည်ရတဲ့စဖီနာဂျုတ်မြို့ကဖွာတဲ့သူပါ။အိုလီရဲ့သားအီဟော်ကတော့ရုရှားကနေစစ်လက်နက်ပစ္စည်းတွေမှောင်ခိုသွင်းပြီးဒေသခံလက်နက်ကိုင်တပ်တွေစီဈေးတင်ရောင်းရမှာပါဝင်ပတ်သက်ခဲ့တယ်လို့အရင်ဘက်ကစုံစမ်းစစ်ဆေးရေးသတင်းတောက်များကွန်ရက် behaps.info ကဆွဆွဲပါတယ်။ဆွဲချက်ကိုတော့အီဟော်ကရောရုရှားကပါညှင်းဆန်ပါတယ်။ဒီအရေးဟာနိုင်ငံအရှိပိုင်းမှာရုရှားကကြောတော့နောက်ခံပေးထားတဲ့ခွဲထွက်ရေးသမားတွေနဲ့တိုက်ပွဲဝင်နေရတဲ့ယူကရိန်းနိုင်ငံအတွက်ထိရှာလွယ်တဲ့ကိစ္စဖြစ်ပါတယ်2014ခုနှစ်ကစတဲ့ခွဲထွက်ရေးစစ်ပွဲကြောင့်လူအယောက် 13,000 လောက်သေဆုံးထားပါတယ်မက်လ31ရက်သမ္မတရွေးကောက်ပွဲမှာဒုတိယတပ်တန်းအတွက်အရွေးခံမကြိုးစားခင်လက်ရှိယူကရိန်းသမ္မတပီထရိုပိုရိုရှန်ကိုဟာအဂတိလိုက်စားမှုကိုကင်တွယ်ဖို့မှတ်တမ်းအတွက်စကရေလူဖို့ရှိနေပါတယ်အကဲကတ်တွေကတော့သူဟာနိုင်ငံတွင်းအဂတိလိုက်စားမှုကိုမြေလှမ်းချေမှုန်းဖို့လုံလောက်အောင်အလုံးမလုပ်ခဲ့ဘူးလို့ဆွဆွဲထားပါတယ်ရှင်